မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စကိုင်းတိုင်းဒေသကြီးကလေးခရိုင်မင်းငင်းမြို့ရေဘေးတစ်သူတွေအနေနဲ့ချင်းတွင်းမြစ်ရေကြောက်တီးဖြစ်ပေမဲ့လည်းနေရက်ကိုပြောင်းခြင်းမရှိသေးပဲရေဘေးရှောင်ကဲစေးစခန်းလေးမှာဆက်လက်နေထိုင်သွားဖို့ရှိတဲ့အကြောင်းပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုတော့ ICJ မင်းရဲ့စစ်နိုင်ရဖိပို့ထားပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးကလေးခရိုင်မင်းကင်းမြို့ရေဘေးတင့်ပြည်သူတွေအနေနဲ့ချင်းတွင်းမြစ်ရေကျနေပြီဖြစ်ပေမဲ့နေရက်ကိုပြောင်းနိုင်နေခြင်းမရှိပဲရေဘေးရှောင်စခန်းမှာပဲဆက်လက်နေထိုင်သွားမှာဖြစ်တယ်လို့သိရပါတယ်အဲ့ဒါမပြောင်းသေးဆိုအိမ်ဘက်ကလည်းပြောင်းလို့မရသေးဘူးရှုပ်နေဖွက်နေတယ်ဆိုတော့နောက်ကြီးကလည်းဘလို့မမတည်သေးဘူးလို့သူများတွေကပြောကြတယ်အားကြောင့်မပြောင်းသေးတာအဲ့တော့စောစောရစ်တွေတုန်းကတော့အလုတ်ကန်ရလည်းမရှိဆိုတော့လေအဲ့လိုရေဘေးကတော့ဆန်လေးပါလေးပေးတော့ခါကြတော့စားဖို့သာတော့အဆင်ပြေပါတယ်အဲ့ဒီဟင်းဘိုးပါညာကလေးတွေအတွက်ကလေးတွေကလည်းများတော့ခါကြမုံဘိုးဟင်းဘိုးဆိုတာရှားပါပေါ့အားကြောင့်ဘလို့လုပ်လဲဆိုတော့ကိုယ်အိမ်ထဲမှာရှိတဲ့ပစ္စည်းလေးအတုံးဝင်မဲ့ထင်တဲ့ဟာလေးတွေပေါင်းနှံပြီးမှအဲ့လိုပဲတုံးခဲ့ရပေါ့မင်းကြီးမျိုးရေဘေးဟာပြီးခဲ့တဲ့ဇူလိုင်လ၈ရက်နေ့ကလေးကမြို့အနေပိုင်းမှတ်3ရက်ွက်ကိုရေစတင်ဝင်ရောက်ခဲ့ပြီးမြို့အနေထားရအိမ်ခြေပေါင်း131အိမ်ရေဘေးတင့်ခဲ့တယ်လို့သိရပါဗျ။အချို့ရေဘေးတင့်သူတွေအနေနဲ့မိမိနေအိမ်ကိုပြန်နေကြပြီဖြစ်တော့လဲအများစုကတော့ရေပြန်ကျနေပေမဲ့အခက်အခဲတချို့တွေရှိနေတာကြောင့်နေရက်ကိုပြန်မနေကြသေးပါဘူး။ရေဘေးတင့်ပြီသူဒီရေစတက်လာတာကဟာဒီမှာရေတက်တဲ့သူဒီမှာပြောင်းရွှေ့နေထိုင်ရတာတစ်လကျော်နေပြီ။တလာကြော်နေပြန်နောက်ထပ်အခုရေပြန်ကျသွားတော့လေအိမ်တွေကဘွက်တွေနဲ့ရွှင့်တွေဖြစ်နေတဲ့အတွက်ချက်ချင်းပြောင်းလို့မရသေးဘူးနောက်ထပ်တလာလောက်နေရအောင်ပါနောက်ထပ်တလာလောက်မှမဟုတ်ဆိုတော့နောက်ထပ်တရေလည်းထပ်တိုးလာနိုင်စရာအကြောင်းရှိရဆိုသူတို့ဒီဘောမှာတလာလောက်ကိုခက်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 တော်တော်နေထိုင်ရအောင်ပါမင်းငယ်မျိုးဟာချင်းနှွင့်မြေရိုးဘေးမှာတည်ရှိတဲ့မျိုးတစ်မျိုးဖြစ်ပြီးအခုဩဂတ်စ်လ၈ရက်နေ့မှာမြေရာစတင်ကျဆင်းခဲ့တာဖြစ်ပါတယ်ချင်းနှွင့်မြေဟာမင်းငယ်မျိုးရဲ့ရေအမှတ် 1350 စင်တီမီတာအထက်162စင်တီမီတာကျော်တက်ရောက်ခဲ့ပါတယ်လက်ရှိမှာတော့ရေဘေးတင့်သူအိမ်တော်စု82စုဥယေကြားမပေါင်း292ဦးဟာမင်းကင်းမြို့ရွန်းချောင်းရေဘေးကယ်ဆယ်ရေးစခန်းမှာနောက်တစ်လအချိန်ထိနေကြအောင်မယ်လို့သိရပါတယ်ဒီတဲ့နေဘောတော့မိုးညွှန်မျိုးနဲ့အင်းတော်တလုံးကျေးရွာအုပ်စုဟာကျေးရွာ6ရွာမှာရေကြီးရေရှမ်းဖြစ်နေတဲ့အတွက်ဒေသခံ9000ကျော်လာဟာရေနဲ့အစာတောက်တွေအခက်အခဲဖြစ်နေတဲ့ကြောင်းပြောဆိုထားတဲ့သတင်းရုပ်သံကိုလည်းရှုစားပါဦးခင်ဗျာ9လပိုင်းရံစပြီနော်9လပိုင်းရံစကြည့်လဲပြီးတော့9လပိုင်းထဲမှာရေကြီးက5တိလောက်ပဲကြာရွာထဲမှာရေလို့လောက်ဖြစ်ပြီး5တိလောက်ပဲပြန်ကြာတာပြီးနောက်ရောက်တဲ့ခါတော့တော်တော်ဆိုးသွားတယ်အိမ်တိုင်းလိုလိုမြုပ်သွားတယ်အိမ်လေးသမားတွေပေါက်ပဲကျန်တော့တယ်အိမ်လေးတွေကအကုန်မြုပ်ပြီးပြောပါတော့ကျွန်တော်တို့လည်းအစတုန်းကရွာလေပေါ့ရွာလေကနေပြီးတော့หนีโลยะเลยสู้ตะบาวาไปอ่ะตะนิดตะลีไปเอาไม่တော့หนีไล่จ้ะก้านอ่ะตะคาปิ้วล่ะก้านอ่ะดูแล้วปิ้วไอ้หนีဖြတ်တယ်ကျွန်တော်တို့ပဲไอ้หนีဖြတ်လက်ပြီးတော့ไอ้หนีမိဘကြောင့်လေးတွေကြံหนีခဲ့တော့ไอ้หนีเนี่ยတမတစ်ပုံနေဆိုလို့ချင်းအကရေမမျောအောင်ကျန်းဖတ်ပြီးတော့จุลิง90จองလဲกွက်လာกูเยอะกูဆိုလို့ချင်းအစ်စ်မော်တွေရောက်လာတော့ไอ้หนีเนี่ยလူက15ရက်လောက်ဖြစ်သွားပြီไอ้หนีเนี่ยလူက10ရက်လောက်ဖြစ်ပြီးတော့အဲ့လိုရေထဲမှာกระดิ่งလေးတွေချအချို့อ่ะထပ်ခိုးလေးတွေလောက်အဲ့လိုလုံးလုံးရမနေနိုင်တဲ့လူတွေကဟိုးกูตาဗောလမ်းတော့ထိန်တော့မုန်းညလမ်းတော့ပြေးမှာအကုန်လုံးအိုက်ကိုရောက်ကုန်ဒီမှာကျန်ခက်တာအိမ်ကြီးသမားတွေနဲ့ဟိုလှေတက်ရှိတဲ့လူတော့ကျန်ခက်တယ်ပေါ့ဒီတက်မရှိတဲ့လူကတော့အကုန်လုံးအိုက်ဓာရီရောက်ကုန်ပြောပါမုန်းညမြို့နယ်အင်တော်တလုံးအုံစုအင်တော်တလုံးကြီးရွာဇီယပိတိကျောက်တိုက်ပါဘူးဒီကျောက်မှာတရင်သုံးတယ်ပေါ့အဲ့ဒီပါဗျာပြောဦးသိန်းတို့ရှိမှာကယ်ဆယ်ရေးဆိုတာတော့မရှိသေးဘူးလေကယ်ပြန်ဖွဲ့ရတော့တစ်ခါလာခဲ့တယ်ကယ်ပြန်ဖွဲ့တစ်ခါလာပြီးတော့လေဆန်လေးတွေရေတံမှုလေးတွေတစ်ခါပေးခဲ့တယ်ပေါ့အိုက်တူးပဲလာခဲ့သေးတယ်ကျန်တာမရှိသေးဘူးဘာလို့ခုချိန်ဦးသိန်းတို့စားတောင်းနေရတာတော့ပဝင်းညေတကာရမရှိမှာတောင်းရံပြီးတော့စားတောင်းနေရတယ်ပေါ့လေအပြင်လည်းမထွက်ရဘူးသူနည်းတူသွားပြီးကြေးွာပြောင်းတက်သွားတဲ့တကာရမတွေလည်းရတဲ့တက်ကယ်လေးရတဲ့ဝါလေးတွေနဲ့တာဝေးတွေမှာအဲ့မှာအားလုံးပြိတ်သက်မြင်တဲ့အတွက်ဌာနဆိုင်ရာတွေလည်းအကုန်မြင်ရပါတယ်တာဝေးမှာပြေကတ်ပြီးတော့ပဝင်းကိုကြမ်းဖမ်းပြီးတော့လှုပ်ရှားနေရတာပေါ့လေကျွန်တော်အင်းတို့လို့အုပ်စုကိုချွေမှုဥပမာမြင်လိုက်ကျွန်တော်ကြေးွာအုပ်စုမှာတော့ကြေးွာပေါင်း600ရှိပါတယ်အကြေးွာပေါင်း600အင်ဂျီပေါင်းက1340ရှိပါတယ်လူကြီးရဲ့အဖြစ်တော့9350ရှိတယ်အဲ့တအုပ်စုလုံးကတော့ခုဆိုရင်တော့ရေဘေးကြောင့်အကုန်လုံးနင်းမြုပ်နေတဲ့ကြေးရွာတွေအကုန်ဖြစ်နေပါပြီ။အကုန်လုံးလည်းဒုက္ခရောက်နေပါပြီ။အဲ့တော့ကျွန်တော်တို့ခုရေကြီးမှုကြောင့်ရေစည်းတန်တဲ့ကြေးရွာတွေမှာအကုန်လုံးအင်ဂျီပေါင်း24လို့ပျက်စီးဆုံးရှုံးမျောပါခဲ့ပါတယ်မြေတွေမှာ။အဲ့တော့ခုကဲကူညီကဲဆယ်ရေးနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဥမာဖွဲ့စည်းတစ်ခုကိုမွတ်စလင်ဆရာများအဖွဲ့ကနေပြီးတော့လာပြီးတော့ဒါအင်ဂျီ300ကတော့လာပြီးတော့ပြန်ဆောင်သွားပါတယ်။ဟိုလိုအပ်နေတာတော့တအုပ်စုလုံးအကုန်လိုအပ်နေပါတယ်။ကျွန်တော်တို့ဥပ္ပခ
ဥပေါ့စားအော်ဘယ်ရောမနေရလဲခင်ဗျအင်းတော်တလုံးပဲအင်းတော်တလုံးမှာနော်ဝိုင်းပေါ့ဒီတော့ခလေးမိုးထားတယ်ပေါ့အဲကျွန်တော်ဟိုဘက်ကနေကမ်းပြိုလို့ကျွန်တော်အဲ့ဘက်နောက်ဖေးဘက်ကိုပြီးရပြီးတော့ကိုအဲစောက်ပြီးလို့တိတ်မကြသေးဘူးပေါ့ကိုရေတက်မြုပ်တယ်မြုပ်တော့ကျွန်တော်ကိုအိမ်မော်တော့မနေရဘူးအဲ့မှာအိမ်ကတကားရေစီးပြီးတော့မနေရတော့အဲ့ဒါမှကျွန်တော်ဒီတက်နေနေလဲနေရောတခါတည်းအဲ့မှာကိုမနေရအဲ့မှာအိမ်မျောတော့ကျွန်တော်ဟိုကနေပြီးတော့ဒီညီလေးတို့ဖုံးသက်တော့တဲ့ညီလေးတို့ကကျွန်တော်လာခေါ်တယ်လာခေါ်တော့ကျွန်တော်ဒီကနေ့ဆက်လေးလေးနဲ့လိုက်ပြီးတော့အဲ့မှာဟုတ်ကူတခါတည်းတွန့်တင်လိုက်ပြီအခုတက်ဆက်ပြမဲ့တင်ရတော့အင်ငယ်ဘူးမျိုးနဲ့ထဲကကွင်းကောက်ကျွဲသောစေမောင်းတာကိုဒေတာခန့်တွေကအမြန်ဆုံးပြုပြင်ပေးစေခြင်းတဲ့အကြောင်းပြောဆိုထားတဲ့တည်ရုပ်တက်မှာခင်ဗျာဒီတည်ရုံတော့ ICJ တန်ထိုက်မြင့်ကပေးပို့ထားပါတယ်ခင်ဗျာဒီလိုသာပေါ်နေအဲဒီဘာပေါ့ជីជីမလုံးသေးကားပါနော်အဲ့တော့အဓိကတော့ဟာဒီတာရွာတဲ့ဓာလေးကောင်းဖို့လို့အဲ့လိုရွာတဲ့ဓာလေးကောင်းမှဟာဒီဓာစိတ်ချမယ်အများပြည်သူတောင်ငူလယ်သမားအားလုံးစိတ်ချမ်းသာရွာတဲ့ဓာမလုံးသေးဟာဒီနောက်ခွေးဓာကိုရေဆိုင်ဓာနဲ့ကျိုးတာနဲ့တောင်ငူတွေအားလုံးထုတ်ရရအခုဆိုပဲကျိုးတဲ့အနေထားကြီးဒါတော့ဒီဓာလေးခံရတယ်လို့ဟိုက်ဓာမခံအကွန်းတကွန်းလုံးကိုကားဓာကြီးတက်ဖို့ပါဒီကအဲ့လိုဖွင့်ပါအဲ့ဒါဟိုက်ဓာမကောင်းသေးဘူးကားဓာပဲလို့ဟိုက်ဓာဘရောမခံဘူးဟာဒီဓာကိုရေဆိုင်ဓာနဲ့ကိုနေတောင်းလို့အားလုံးတော့ပါရဲ့အဲဒီ라이အစီအကံသာတင်းရတာပါဟုတ်ကဲ့ဟိုတိုင်းအစီအထီအောင်လဲခရိုင်တိုင်းအစီအထီအောင်လူကြီးတွေလဲလာရောက်တော့ကြည့်တယ်ပေါ့တုံးတော့ညာလဲကိုလက်ရှိမှာတော့သူဆယ်မြောင်းကလူတောင်ဆိုတော့ဆယ်မြောင်းမဲဥဆောင်ပြီးလဲကြောက်ဘွားပေါ့အဲ့အကုန်လုံးသူတို့တာဝန်ယူပြီးတော့လှုပ်ဆောင်ကြတယ်လဲတွေ့ရပါတယ်ကျန်လဲအပိုင်းကတော့ဘာမှတော့ကျွန်တော်တို့ညင်ကြားမှုလဲမရှိသေးဘူးပေါ့ဒီလူတောင်ဒီကျော်တာ3လေခွဲ4လေတော့ဒီကျော်ရတယ်ဆိုတော့ဒီကရွာကြီးတွေဆွဲကြတယ်အဲ့တော့ဒီတာမကျိုးပေါက်အောင်ကျွန်တော်တို့ကအရေးပေါ်လုပ်ငန်းတွေပေါ့ဗျာအရေးပေါ်လုပ်ငန်းတွေဆိုတာဟိုဒီတာတစ်လျှောက်လိုက်ကြည့်တဲ့အခါမှာအဆူဆုံးနေရာတွေမှာဒီမိုးကနဲ့ဒီတောင်မထိခဲ့အောင်ပေါ့ဗျာမိုးကခင်းပြီးတော့ဟိုကနေတိတ်နေဖြီးပြီးတော့ဒီဘောကနေရေကျော်ပေးတယ်နောက်ပြီးတော့ဟိုအဆူဆုံးဒီစားသွားတဲ့နေရာတွေ6တွေဖြစ်သွားတယ်ဗျာဒီတစ်ချမ်းတော့ပဲ့သွားတဲ့နေရာတွေကျတော့ဒီဒီကွင်းကောက်တက်ကတက်မတော်သားတွေရဲ့နောက်ဒီဒီတက်တက်ဖွဲ့ရဲ့မြန်မာနိုင်ငံရဲ့တက်ဖွဲ့ရဲ့နောက်ဒီဒီတက်ကံပြည်သူပြည်သူရဲ့ပေါ့ကျွန်တော်ကဟိုနိပညာပေါ့နော်ဒီတာကြီးကိုဒီတို့အောင်ဒီလိုအပ်တဲ့ဟာလေးကိုကျွန်တော်ကကြီးကျက်ပေးတယ်နောက်လိုအပ်တဲ့ပြည်နယ်အိတ်တွေဒါပြည်နယ်အိတ်တစ်တောင်းပေါ့ပြည်နယ်အိတ်တစ်တောင်းနေနောက်ဒီခုနကမိုးကားတွေနောက်ပလတ်စတစ်စာတွေအဲ့ဒီဟာတွေကျွန်တော်ကပံ့ပိုးပေးတယ်နိပညာပံ့ပိုးတယ်ကျွန်တော်ကကြီးကျက်ပြီးတော့ဒီတာကိုဟိုမကျွအောင်လုပ်ခဲ့တာပေါ့နော်အခုဆိုရင်တော့ထိမ့်သိမ့်လိုက်ပြီဖြစ်ပါတယ်အခုဒီဆက်ပေးမဲ့တဲ့ရန်တော့တောင်ကြီးမြို့နယ်ကွင်းလုံးကြီးရွာအုပ်စုရေဘူးရွာမှာအမှုမပြည့်ပြတ်သေးတဲ့စစ်တပ်သိမ်းမြေယာတွေကိုစစ်တပ်တွေတော့ကျဉ်တူပြီးတော့လေကာတပ်ပင်စိုက်နေတဲ့အတွက်မြေသိမ်းခံရတဲ့တောင်သူတွေကမကြင်မနက်ဖြစ်ပြီးကတ်ကွက်နေတဲ့အကြောင်းသတင်းရုပ်သံပါခင်ဗျာဒီသတင်းကိုတော့ ICJ ခွန်ရစာပေးပို့ထားပါတယ်ခင်ဗျာလူတွေအခွင့်အရေးလည်းမသိဘူးဆရာရဲ့လူကျမတို့မဲ့လူတရားစွဲလဲခံထားသေးတယ်ဆရာတို့ကဒီလိုမျိုးကြီးလိုက်လာစိုက်တယ်ဆိုတော့လို့အပင်ကြီးစိုက်တယ်ဆိုတော့မတရားဘူးထင်တယ်လူမအားလို့ပြောတော့သူကလည်းလေကာပေးဆိုင်တာတဲ့ဆိုတဲ့အခါကျတော့အမားတို့နံပါတ်1အမှုတောင်သူ12ဦးဥစ္စာကျတော့အမားတို့တောင်သူ12ဦးကဒီအမားတို့ဆိုလို့ရှိရင်12လပိုင်းကနေမှသူတို့2015 12လပိုင်းမှာအမားတို့တရားစဆွဲလိုက်တယ်အခုနောက်ပိုင်းဆိုလို့ရှိရင်အမားတို့ရင်တော့နှစ်ပတ်တစ်ခါယုံချင်းသွားရတယ်အခုနောက်ပိုင်းဆိုလို့ရှိရင်တရချားကိုယုံချင်းတစ်ခေါက်သွားရတယ်နောက်တစ်ခါကျလို့ရှိရင်အခုအမားတို့ဒီယုံချင်းဆိုလို့ရှိရင်25ချင်းရှိပါပြီအမားတို့တောင်သူ12အဲ့တော့ယုံချင်း25ချင်းရှိပါပြီဒီနောက်ပိုင်းမှာဆိုလို့ရှိရင်ယုံချင်းနေရာဆိုလို့ရှိရင်ပြီးခဲ့တဲ့ယုံချင်း3ချင်းလောက်ကဆိုလို့ရှိရင်တရချတရချနဲ့အမားတို့တောင်သူတွေကိုခေါ်ပြီးတော့မှဟိုပေါ့နော်သူတို့အချင်းကုံလူပန်းအဲ့လိုမျိုးဖြစ်အောင်သူတို့ခေါ်ပြီးတော့မှအမားတို့တောင်သူတွေကိုခေါ်ပြီးတော့နှိပ်ဆက်တယ်လို့ပဲအမားမြင်တယ်ပေါ့ဒီဘက်မှာဟုတ်စားတယ်အဲ့စစ်သားတွေဘာလုံးတွေချန်ခွဲပြီးတော့စိုက်နေတာကြတော့ဆရာလို့ဒီဟာဘာလုံးမလို့တော့လို့ကျွန်မမေးလိုက်ခါကြတော့သူတို့လေကာပင်စိုက်မလို့တဲ့လေကာပင်စိုက်မလို့ဆိုဘယ်နာကိုစိုက်မှာတော့တဲ့ဒီလမ်းပခုံးပေါ်တဲ့ဒီဆရာလမ်းပခုံးလဲလို့ဒါကျွန်မတို့တောင်သူတွေရဲ့မြေကွက်ပဲလေလို့ဆရာတို့ကျွန်မတို့ကိုတရားစွဲထားတာလို့ဒါတော့မလုပ်သင့်ဘူးထင်တယ်လို့လေကာပင်ပဲဖြစ်ဖြစ်ဘာပင်ပဲဖြစ်ဖြစ်လို့ဟိုကျမတို့ဘာသာကျမတို့စိုက်မှာပေါ့လို့အဲ့လိုမျိုးပြောကြတော့ကျွန်တော်အထက်ကိုတင်ပြမယ်တဲ့
ထက်ကုန်ပြတင်ပြမယ်တဲ့အမနာမည်ဘလို့ခေါ်တော့နဲ့ကျမတော်ချိုးလို့ပြောလွန်လိုက်တာအမတို့အခုလေအေက4000အေက4000စစ်တဲ့အနေနဲ့တင်ထားတယ်ဆိုလို့ရှိရင်ဒီအေက4000ရဲ့နည်းနည်းမေးအဝင်းဝိုင်းကိုတတ်မှတ်ပေးဖို့အေက4000ရဲ့အထက်မှာလည်းဖြစ်ရင်ဖြစ်နိုင်မယ်အေက4000ရဲ့အောက်မှာလည်းဖြစ်ရင်ဖြစ်နိုင်မယ်လက်ရှိသူတို့အေက4000ဆိုတာကိုအမတို့အနေနဲ့ဘယ်နေရာဒါအေက4000မှာဆိုတာအဝင်းဝိုင်းလေးကိုဟိုညီနေရာတိုင်းပေးဖို့သူတို့ရဲ့အထက်အရာရှိကိုတင်ပြပေးဖို့အမတောင်းဆိုထားတယ်မဆိုင်ရင်ပြီးတာပဲမလုပ်ရင်ပြီးတာပဲကျမတို့အနေနဲ့ကတော့ဘယ်ဘယ်နည်းနဲ့မှလက်မခံနိုင်လက်မခံနိုင်ဘူးဘာဖြစ်လို့လို့ဆိုတော့တောင်သူတွေကိုမတရားတရားဆွဲထားတာလေသူတို့ကဒီအိမ်မဲ့လင်မယားနှစ်ယောက်ရှိတယ်ဆိုလို့ရှိရင်နှစ်ယောက်လုံးကိုဆွဲတယ်ဒီ channel မဲ့ဖြတ်သားဖြတ်လာတွေ့တယ်မောင်နှမတွေတွေ့လို့ရှိရင်လည်းအဲ့မောင်နှမတွေရဲ့နာမည်ကိုယူပြီးတော့သူများပြောတဲ့အကြမ်းနဲ့လည်းတရားဆွဲတာပဲအခုနှစ်ဆက်ပေးမဲ့တည်ရတော့ရာရှုမျိုးနဲ့အတွင်းစီပင်သားရရေးကော်မတီအသစ်ပြန်ရွေးချယ်ခဲ့တဲ့အခမ်းအနားကြောင်းသတင်းရုပ်သံပါခင်ဗျာရှုစားပါဦးမျိုးနဲ့စီပင်သားရရေးကော်မတီဝင်အသစ်ပြန်လည်ရွေးချယ်ဖွဲ့စည်းခြင်းခမ်းနားကိုရာရှုမျိုးမျိုးတော်ခမ်းမမှာဒီလ6ရက်နေ့မနက်ပိုင်းကကျင်းပခဲ့တာပါအားလုံးရဲ့ရှိတ်မှာကိုယ်စလဲလောင်းနေရဲ့ရှိတ်မှာပွင့်လင်းမြင်သာစွာနဲ့ရွေးချယ်ကြောင်းတွေ့ရပါတယ်လွတ်လပ်ပြီးတရားမျှတပါတယ်ဆန္ဒပြုတဲ့မဲတွေကလည်းအားလုံးမမှန်ကန်ကန်ဆောင်ရွက်ထားကြောင်းလည်းတွေ့ရပါတယ်အလုံးဘဒုဘရရတာကိုရက်ကိုရွာကိုမျိုးအတွက်အလုံးကောင်းအောင်လုပ်မဲ့လူတွေပဲဆိုတာလည်းယုံကြည်ပါတယ်။လာရှိုးစီပင်ကော်မတီဥက္ကဋ္ဌဖြစ်အရွေးချက်ခံသူ42ဦးရှိပြီးစီပင်ကော်မတီဝင်လူမှုစည်းဝါးအဖြစ်72ဦးနဲ့စီပင်ကော်မတီဝင်ကျွမ်းကျင်အတတ်ပညာရှင်ဖြစ်6ဦးတို့ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။အဲ့လိုဝင်ရောက်ရွေးချယ်ခံရမှာရက်ွက်17မှာနေထိုင်သူဦးထွန်းလင်းကစီပင်ကော်မတီဥက္ကဋ္ဌဖြစ်ရရှိသွားပါတယ်။ကျန်တဲ့ကော်မတီဝင်တွေအဖြစ်ဦးစိုးမြင့်ရက်ွက်လေးဒေါ်ယူဦးမြိုင်ရက်ွက်ရှင်းနဲ့ဦးစိုးနိုင်ရက်ွက်ကိုတို့ကရရှိသွားပါတယ်။ဟောလာရှုမျိုးရဲ့ဒေတာဖုန်းတူတက်ရေလာရှုမျိုးရဲ့လိုအပ်ချက်တွေကိုသက်သာဌာနရေဖွဲ့စည်းရေနော်ပြည်သူတွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်ဆန္ဒရှိပါတယ်။ဒီခန်းသားကိုလွတ်တော်ကိုယ်စားလှယ်တွေအုပ်ချုပ်ရေးအာဏာပိုင်တွေနဲ့ရမီရပ်ပါတွေလည်းတက်ရောက်ခဲ့ပါတယ်။အခုနှစ်ဆက်ခဲ့တာကတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်တွေမိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပေးပို့နိုင်ပါတယ်ခင်ဗျာ။ကျွန်တော်တော့သုံးမိုးပါ